ဟုတ်ကဲ့မင်္ဂလာပါရှင်ဒီနေ့တော့အာလူပူတီလေးလုပ်ပြမှာဖြစ်ပါတယ်အာလူပူတီလုပ်ရင်အတွက်အရေးကြီးဆုံးအရာကတော့မီးအပူချိန်အရန်ပူရပါမယ်စီများများဖြစ်ရပါမယ်စီကိုအာလူပူတီရဲ့ဂျုံသားပေါ်မှာအဆက်မပြတ်လောင်းတင်နိုင်အောင်ပြင်ဆင်ထားရမှာဖြစ်ပါတယ်ပူတီလုံးရံအတွက်ဒီဂျုံမုံကိုအသုံးပြုပါရယ်ဂျုံမုံတစ်ခွက်ခွဲပါဂျုံမုံနဲ့ကိုစားနေငယ်ထည့်ပါမယ်စီတစုံထည့်ပါရယ်ရေကိုနည်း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 ချင်းညီထည့်ပြရမှာဖြစ်ပါတယ်ပြင်းများအားဖြင့်ရေခွက်တဝက်နည်းနည်းလေးကြော်ကြော်လေးအသုံးပြုခဲ့ရပါတယ်ကဲ၍မိမိကရေထည့်နေရင်လည်းမုတ်သားကလုံလောက်တယ်လို့ထင်တဲ့အနေထားဆိုရင်ညံ့နိုင်ပါတယ်ဒီမှာပူတီပြားလေးကိုရံကောင်းပုံစံအတိုင်းပဲစီနဲ့ကြော်မှာဖြစ်ပါတယ်ဒါပေမဲ့လူချို့နိုင်ငံတွေမှာဆိုရင်တော့ပူတီပြားကိုအရန်ပူတဲ့အုပ်ပေါ်မှာတင်ပြီးတော့စီအသုံးမပြုဘဲနဲ့လဲပွာလာအောင်လုပ်တတ်ပါတယ်။အရန်ကိုကျွတ်ကျွတ်ပူနေတဲ့အုပ်ပြားပေါ်မှာဂျုံများလေးကိုတင်ပြီးတော့กินရတယ်။အဲ့လိုกินတဲ့အခါမှာဂျုံများရဲ့ဘေးနားကိုအဝိစအတန်လေးဒါမှမဟုတ်ရင်တ िश ူးပေပါလေးနဲ့လိုက်လိုက်ဖိပေးရင်ဂျုံသားလေးကခလဲကနေမောက်တက်လာပြီးတော့ပူတီလုံးလေးရလာပါတယ်။ရတဲ့အချိန်ကလည်းခဏပါပဲ။အဲ့ပူတီလုံးလေးကိုယူပြီးတော့ပကံမောင်ပြောင်းတင်လိုက်တဲ့အခါမှာတော့သူကပွားမနေပဲနဲ့ပြန်ပိန်သွားတတ်ပါတယ်ဒါကတော့စီမသုံးတဲ့သူတွေဖြစ်တဲ့အလေထားပါနော်အချိန်ကတော့7မိနစ်ကနေ15မိနစ်ကြာကိုပေးပြီးတော့နေခဲ့ရပါတယ်မုတ်သားမြင်မြင်ညှက်ချင်ရင်ဇလုံးမှာပေါက်ပေါက်ပြီးနေပေးပါလက်ဖနှောင်းကိုအသုံးပြုပြီးတော့ဖိဖိပြီးတော့လှိမ်ပေးပါပူတီလုံးလေးကိုတချို့ကတော့စီနဲ့ကြော်တယ်တချို့ကတော့ပထမမှပြောခဲ့သလိုပဲအိုးပြားပေါ်မှာတင်ပြီးတော့အပူပေးတယ်ဒါကတော့မိမိချိန်နဲ့တက်တဲ့နီးနဲ့အသုံးပြုနိုင်ပါတယ်မုံသားလေးကတဖြည်းဖြည်းညစ်လာပြီးတော့ဇလုံးမှလည်းမကတ်တော့ဘူးလက်မှလည်းမကတ်တော့ဘူးဆိုတော့ဒီလိုအချိန်မျိုးရောက်လာရဆိုရင်မုံကိုအနည်းဆုံးတနာရီတစ်ခုခုနဲ့အုပ်ပြီးတော့နှက်ထားပေးပါနော်မုံနှက်ထားချိန်မှာအာလူချက်ပါမယ်အာလူအကြီးသုံးလုံးကိုစနွေအနေငယ်ထည့်ပြီးတော့နူးနေအောင်ပြုတ်ပါမယ်15မိနစ်နဲ့ဆက်လောက်ပြုတ်ပြီးတဲ့နောက်မှာတော့အာလူလေးတွေနူးမနူးကိုခင်းလေးနဲ့ထိုးပြီးစမ်းသပ်နိုင်ပါတယ်အာလူလေးတွေနူးလာတယ်ဆိုရင်တော့အာလူကိုခွက်ထဲကိုပြန်ဆယ်ထားမယ်ပြီးရင်တော့မီးပိတ်လိုက်ပါဒီအာလူပြုတ်ရည်ကိုပြန်သုံးရမှာဖြစ်ပါတယ်အာလူတွေကိုတော့ခင်းလေးနဲ့ဖိပြီးတော့ခြေထားပေးပါအာလူချေတဲ့အခါမှာလည်းမိမိကြိုက်တဲ့တက်တဲ့ site ကိုခြေနိုင်ပါတယ်။ကဲဝေးမိမိကအာလူသေးသေးလေးတွေကြိုက်တဲ့ဆိုရင်လည်းသေးသေးလေးတွေခြေပါ။ជីជីကြိုက်ရင်လည်းជីជីခြေပါ။ဒါကတော့စိတ်ကြိုက်ပါ။ဒါပေမဲ့လို့အရန်မုံသွားတဲ့အခါမှာတော့မတို့ရဲ့အာလူဟင်းကဖြစ်ပြီးတော့အရန်ကိုခက်ခဲကြီးဖြစ်ပြီးအာလူရှာမရဖြစ်တတ်ပါတယ်။အာလူပူတီရဲ့သဘောတရားကတော့အာလူလေးတွေခက်ခဲလေးတွေအနေငယ်ရှိမှသာစားကောင်းတာဖြစ်ပါတယ်။ဒါကြောင့်မလို့အာလူခဲလေးတွေကြံအောင်ခြေလိုက်ပါနော်။အာလူဟင်းကိုစားချက်ရတဲ့အိုးရဲကိုတန်လွင်စီထည့်ပါတယ်မိမိကစားချက်တဲ့ရင်တော့ရုပ်ကြီးချောက်ကလေးတွေကိုစီအိုးရဲကိုထည့်ပြီးတော့အနေငယ်ကြော်ရပေးပါတချို့ရုပ်ကြီးချောက်တွေကအထဲမှာမှိုရီရှိတတ်ပါတယ်အဲ့ဒါကိုတော့သတိထားစေချင်ပါတယ်စားကနီးကြရင်ကိုက်ပြီးဒါရိုက်မစားလိုက်ပါနဲ့ချိုးလိုက်ပြီးမှသာအထဲမှာမှိုရှိမရှိကိုတေချာစစ်ဆေးပြီးမှစားသုံးစေချင်ပါတယ်ငြိုသီးကြော်လေးကအဆင်သင့်ဖြစ်လာပြီဆိုရင်တော့တစ်ဖက်ကိုပြန်ပြီးဆဲယူထားမိပါ။ကျန်တဲ့ငြိုသီးကြော်ရှိတဲ့စီထဲကိုစမုံစပါးထည့်လိုက်ပါ။စီအိုးကိုတစ်ဖက်ကိုဖယ်ပြီးမှသာစမုံစပါးထည့်ရအကောင်းဆုံးမှာပဲ။စမုံစပါးသည်မြင်းတဲ့အတိုင်းပဲစီထဲကနေပြီးတော့ပေါက်ထွက်တတ်ပါတယ်။ပြီးတော့စီအနေငယ်ထပ်ထည့်ပါမယ်။အာလူစီတဲ့အတွက်ပထမဦးဆုံးမုံညင်းစိလေးတွေထည့်ရမှာဖြစ်ပါတယ်။ထိုင်းနိုင်ငံတွင်နေသူတွေကမုံညင်းစိဝယ်ဖို့အခက်အခဲရှိပါတယ်။ဒီမုံညင်းစိကမှရန်ကုန်ကဝယ်လာတာပါ။ကဲ၍မုံညင်းစိဝယ်ခြင်းရင်တော့ Lazada online shopping ကနေဝယ်လို့ရပါတယ်။
နောင်နှုတ်စင်နာတဲ့ကျက်သွန်ပြူနဲ့ကျက်သွန်နီးထည့်ပါရယ်နောင်နှုတ်စင်နာတဲ့ဂျင်းနဲ့မြုပ်သီးစိမ့်ထည့်ပါမယ်ပြီးတော့ဒီဟာကတော့ပြင်းတော်သိရွက်ပါနော်အမထိုင်းနိုင်ငံမှာပြင်းတော်သိရွက်ကအရွက်အစိမ့်တန်းရှာလို့မရပါဘူးဒါကြောင့်မလို့ရန်ကုန်ကနေပြီးတော့အရွက်အလက်ကိုဝယ်လာပြီးတော့အချောက်ခံထားခြင်းဖြစ်ပါတယ်မြုပ်သီးစိမ့်ကတော့မိမိစိတ်နဲ့တက်သလောက်ထည့်ပြီးတော့စီတက်နိုင်ပါတယ်စနွင်းမုံထည့်ပါတယ်ပြီးတော့အားလုံးကိုတမအောင်ရောမွေပင်းပြီးတော့စစ်သွန်လေးတွေနွမ်းသွားတဲ့အထိစီတက်ရမှာဖြစ်ပါတယ်စီကတော့မိမိစိတ်နဲ့တက်သလောက်ထည့်ပြီးတော့စီတက်နိုင်ပါတယ်မစီကြောက်တဲ့သူဖြစ်တဲ့အတွက်စီနေငယ်ပဲထည့်ထားခြင်းဖြစ်ပါတယ်စစ်သွန်လေးတွေနွမ်းလာတဲ့နေသားဆိုရင်တော့ပပလီလာတဲ့ခရမ်းညင်ကြီးထည့်ပါတယ်ခရမ်းညင်ဒီပတ်လေးတွေအနှဲငယ်နွမ်းလာတဲ့အထိအုပ်ကိုတည်ပေးရမှာဖြစ်ပါတယ်ခရမ်းညင်ဒီပတ်လေးတွေနွမ်းလာတယ်ဆိုရင်တော့ခြေထားတဲ့အာလူးကိုထည့်ပါတယ်ပထမအာလူးပြုတ်ထားတဲ့ရေကိုလည်းဒီအိုးထဲကိုထည့်ပေးရမှာဖြစ်ပါတယ်အကယ်၍ဒီရေကမိမိမိသားစုအတွက်မလုံလောက်ဘူးဆိုရင်လည်းရိုးရိုးရေကိုထပ်ထည့်နိုင်ပါတယ်အရသာဖြစ်ကတော့စားထည့်ပါတယ်အရသာအမောင်းကတော့မိမိရဲ့ရေအနည်းများပေါ်မူတည်ပြီးတော့ချိန်ဆပြီးတော့ထည့်နိုင်ပါတယ်ကျက်သားမုံထည့်ပါတယ်ကျက်သားမုံမကြရင်တော့အချုံမုံထည့်နိုင်ပါတယ်ဒါကစိတ်ကြိုက်ပါအချိန်တို့တွင်းမှာပဲအိုးလေးကပွပွဆူလာပြီးတော့ပြစ်ပြစ်ကလေးဖြစ်လာပါလိမ့်မယ်အဲ့ဒါဆိုရင်တော့ဇွန်နာကစီတက်ထားတဲ့စမုံစပားကိုအပေါ်ကနေအုပ်ပါတယ်တချို့ကလည်းဂျင်းကိုပပလီပြီးမထည့်ပဲနဲ့ဒီနေရာမှာဂျင်းမုံကိုအုပ်တက်ကြပါတယ်ကဲ၍မိမိမှာဂျင်းမုံရှိတယ်ဆိုရင်တော့အဲ့နီးကိုအသုံးပြုနိုင်ပါတယ်တနိုင်နဲ့ထားတဲ့မုံသားကိုဂျုံမုံခင်းထားတဲ့စစ်နီတုံးဒါမှမဟုတ်မိမိလှိမ့်မဲ့နေရာပေါ်ကိုတင်မတင်ပြီးတော့ရှည်ရှည်လေးလှုပ်လိုက်ပါလှုပ်ပြီးတော့မိမိကဘယ်နှခုစားခြင်းလဲမိမိရဲ့စားခြင်းနဲ့အမောင်းပေါ်မူတည်ပြီးတော့ပိုင်းဖြတ်လိုက်ပါဒီမှာတော့မကရှစ်ခုတီတီရအောင်ပိုင်းဖြတ်ထားပါတယ်ရလာတဲ့ဂျုံပိုင်းစားလေးတွေကိုအလုံးလေးနေဖြစ်အောင်လုံးဝမှာဖြစ်ပါတယ်အဲ့ဒါမှသာလွယ်လွယ်ကူကူမတော်ပူတီပုံလေးကိုတွင်းလို့ရမှာဖြစ်ပါတယ်ပူတီပြားလေးပုံတွင်းရန်အတွက်မခက်ပါဘူးနော်အလုံးလေးကိုအရင်ဦးဆုံးလုံးဝမှာဖြစ်ပါတယ်ဒီအလုံးပေါ်မှာမှလိုက်ပြီးတော့ပူတီပြားကိုပုံတွင်းရင်အရန်လွယ်ကူပါတယ်ပူတီပြားလေးလုံးရန်အတွက်ဒီအလုံးလေးပေါ်ကိုဒလိန်နှုံးလေးနဲ့လှိမ့်လိုက်ပါ၄၅၆ချက်ဒီဘက်ကိုလှိမ့်ပြီးကျန်တဲ့တစ်ဖက်ကိုကိုကလှည့်ပြီးတော့လှိမ့်နိုင်ပါတယ်လှိမ့်နေတဲ့အချိန်မှာမုံသားကတ်တက်တဲ့အတွက်ကြောင့်မလို့ဂျုံလေးကိုအနှဲငယ်ဖြူဖြူပြီးတော့လှိမ့်တာပို့ပြီးတော့အဆင်ပြေပါလိမ့်မယ်။ကဲ၍မိမိမှာဒလိန်လုံးမရှိဘူးဆိုရင်ဒလိန်လုံးနဲ့ weight တူတဲ့ဆင်တူတဲ့အဲ့လိုဆိုင်မျိုးအရာလေးတွေကိုရှိရဆိုရင်အသုံးပြုနိုင်ပါတယ်။မအားဒီမှာပူတင်ပြားလေးရှိခုရခဲ့ပါတယ်။အဝိုင်းလေးတွေကတော့သောနာမလုပ်ပြတဲ့အတိုင်းပဲလိုက်ပြီးတော့ဒလိန်လုံးလေးနဲ့လှိမ့်မယ်ဆိုရင်တော့ပူတီဝိုင်းလေးကသူ့ဘာသူပုံစံထွက်လာပါလိမ့်မယ်နော်။ပူတီကြော်ရန်အတွက် CO မှာစီမြများရှိရမယ်အပူချိန်က260ဒီဂရီဆယ်ဆီယပ်စ်ရဲ့အထက်မှာရှိရပါမယ်ထဲလိုက်တာနဲ့အပေါ်ကပူတီပေါ်ကိုမတော့ C ကိုအဆက်မပြတ်ရောင်းမလေးနဲ့တွန်းထုတ်ပေးမယ်အကယ်၍ရောင်းမမရှိတဲ့သူကဇွန်းကြီးကြီးနဲ့ခတ်ပြီးတော့ C ကိုပွားနေပြန်ပြီးတော့လောင်းချပြီးတော့အသုံးပြုနိုင်ပါတယ်အချိန်တိုအတွင်းမှာပဲပူတီလေးပွားလာတာကိုတွေ့ရပါလိမ့်မယ်ထဲပြီးတော့ထွက်မသွားပါနဲ့အားလုံးကိုအစင်သင်းလုပ်ပြီးမှသာမတို့ပူတီဂျုံကိုထည့်ပြီးတော့ကြော်ပါနော်ကြော်နေတဲ့အချိန်မှာလဲစီကိုဂျုံသားပေါ်ကိုအစင်မပြတ်လောင်းပေးရမှာဖြစ်ပါတယ်အကယ်၍မိမိမှာဟင်းခတ်ဇွန်ကြီးကြီးရှိရဆိုရင်ပူနေတဲ့စီကိုယူပြီးတော့ဟင်းခတ်ဇွန်ကြီးကြီးနဲ့ဂျုံသားပေါ်ကနေပြန်လောင်းပြီးတော့လဲဒီဂျုံသားပေါ်အောင်ပြုလုပ်နိုင်ပါတယ်ဟုတ်ကဲ့ပါရရှိလာတဲ့အာလူးလေးတွေပေါ်ကိုမြူသီးကြော်လေးတွေထည့်မယ်နနမင်းလေးတွေအောင်မယ်ဆိုရင်တော့အစင်သင့်စားသုံးနိုင်တဲ့အာလူးပူတီလေးရရှိပါပြီအားလုံးပဲအဆင်ပြေမယ်လို့ယူဆပါရစေ Thank you ပါ